อันนี้พี่แม่มันดีนะโอเคป่ะนะแต่มันได้เพียงพี่มาป่ะละโอ้ป่ะโอ้ยซะป่ะเนาะโอ้ป่ะละโอ้ป่ะเด้ฮะเฮ้ยเด้บาเมียวย่าลงย่าลงป่ะเอ้าอูจิมาอูจิมาล่องน่ะเด้อพี่มาเฮ้ยเลยจ้ะแชร์พี่ยามล่ะเปียโอเคป่ะกองမျိုးเว้ยแชร์ไปได้ป่ะเจื้อดีมาเลยเนาะเฮ้ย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 เซาเบเฉยมาเล็ดออบาเปียเนาะเล็ดออบาเล็ดออบาเด้มิงลาบาเนาะอารมณ์เมโอยรอซาบาบิเล็ดออบาเปียนี่ไล่ตีดาเมยอมาเออมาวานเล็ดบาเล็ดออบาซอรี่บาเนาะเล็ดออบาตรอโบกลีกล้วยมาเล็ดออบาเปียเนาะไปดูอะไรเหมือนไลฟ์ดิเจ๊ดูดิเลยมาโคตรอ่ะทําไมเศร้าเลยซิงเนี่ยแหละตัวซิงเนี่ยแหละบาบ้านี่แหละซิงเนี่ยแหละบาซิงเนี่ยไม่เศร้าเยอะต้องมาเสร็จเยอะแกๆพี่มาจองแทนได้เนาะอ๋อจองก่อนไม่เอาไม่ต้องก็ไม่อยู่บาจะไม่อยู่ชื่อเลยเอ้ยเราไม่เอาหรอกหลุเนาะซิดิเต็มมาแม่ตูละบาเนาะตูละบาไปมาเนาะอูจะมาเตะๆเลยอาไปบาเด้โอเคเปล่าไล่ป่าวเนี่ยละดูซาเวฉิบาโฟนน่ะเปียดูบาเนาะบ่ดูอ้าตั้วบ่กว่าตะมงต้องมีอะล่ะกว่าฮะดีบาว่าพี่น้องอ่ะมีโฟนตะลงเนี่ยมั้ยซาลงเนี่ยมีมั้ยบ่เข้าดาซิงแกไปอยู่ว่ะโหซิงแกล่ะขอเนี่ยมึงอ่ะลงบ่เข้าดาซิงแกไปอยู่ว่ะดีบาดูดูละบาเนาะละบาใช้สมุดด้วยมาโอเคมาเนาะกองนี้กองนี้เนี่ยปวยอ่ะดิปวยพี่ขึ้นมาเปียเนาะโยเอ๋ไปแล้วตรงนี้พี่ๆอ่ะเอวเจ๋งมากเลยโหไล่ออกมั้ยละทุบาละคงว่าละคงมาจ่อปิดมั้ยเนี่ยซาเบ็ดบาเปียอุ๊ยว่าคงอยู่เว้ยอุ๊ยว่าคงจ่อมู้เลยอ๋อคงอยู่ไปแหละคงจอมรู้แหละปจอลิ้นไหนมิงลาวะเปียอมเลียเดียวไม่ย่าแล้วบ่เนาะจอมเบี้ยนี่ไปว่ะบิเอาแล้วเอาแล้วกองนี้เนี่ยบ่ใช่ป่ะเนาะอาซิไม่ย่าบ่อาซิจอนนี่วากะตะเป้ไม่ไล่ล่ะเนาะเสียรู้ตัวในญาเนาะလက်ကူပါဆရာတို့ညဘူကလေးမှာအိမ်ပဲမနေ့ကမှပြန်လာမှာဟုတ်ပြီလားဘူညလုံးတနေ့လုံးဖုန်းခေါ်လို့ရပြန်တော့ဖုန်းချင်းခက်ခဏကြီးကဘာဖို့ထထခေါ်မှာကျေပါပြီဗျာအဲ့ချိန်မျိုးကိုဖုန်းကျေလို့တနေ့ကိုညလုံးမခေါ်သေးဘူးတော့ချင်းခက်ပြီလို့ဖုန်းခေါ်ပြီလက်ပါပြန်ပါပြီသံဃာဆိုအတန်လေးကြားချင်းလို့လားလားညကျတညလုံးပြောပေးမယ်ညညကောပွင့်ဆက်သားတော့နော်ဟုတ်တယ်လိုင်းကြပါလေကိုကြီး sorry ဖုန်းခေါ်လိုက်လို့ပါနော်ကိုတန်းဆိုရေဖုန်းခေါ်ရလူကဖုန်းမခေါ်ပါနဲ့နော်စားပစ်ချိန်မောဟုတ်တယ်နော်ဘိုလ်ကလေးမှာတော့လူတွေစုံနေပြီနော်ကစားသမားတွေရန်ကုန်ကစားသမားတွေအများစုနဲ့လိုက်သမားတွေရောအစုံပဲပြီနော်ဒီကတော့တခင်ရှိရနေလူကစီတယ်ဗျတခင်လူအထစ်တို့ရှိရနေလားเตรียมไว้เด้อครับไอ้โลเตรียมไว้อ๋อเราก็ปองนี้ขึ้นไปได้
အဲ့ကဲဖုန်းကိုကြောင်လေးကမြို့ကဖုန်းခေါ်တော့ငါဖုန်းနံပါတ်လျှောက်ပေးထားတာလေအာလို့ကိုကြောင်လူကရဲရဲဆက်တယ်နော်ဒီလက်ဖြစ်သွားပြီနော်ဘော်ဒီရဲ့ဆပ်ကတော့အခါတန်ကြီးအသက်အဲ့ကူးကျမကျွန်တော်ဓာတ်ကိုမထိနေလို့ကထိပြန်ပြီလို့ဟုတ်ကဲ့ပါကူတရားကိုမနှမကြည့်ပါဘူးဘူး3လက်ပါတဲ့နော်စင်မင်းထရေးအောင်းနေပူနားထောင်နေမှာဟုတ်ကဲ့ပါနော်လက်3ပါဗျဟုတ်တယ်ကျိုးရေးပေးပါဗျဟုတ်တယ်ဗျကိုကျွန်တော်တပွဲကိုနားထောင်လာလို့နေပြီဗျဒါတော့မထိနေလို့ဦးကျမဓာတ်မရဘူးထိမယ်ကျွန်တော်ထိတယ်ဦးကျမဒီမှာဖေုံနဲ့ကျွန်တော်တို့ပြီဝေးပါလေလက်3လားမဦးကျမကိုရဲကြီးပြောနေပြီနော်ကိုထွက်ဝင်ကိုခြေလက်တက်တက်ကစားသမားထိုင်ထိုင်နဲ့ထိုင်နေတာကျေးဇူးတော်ရှိပါဗျမဦးကျမကပြောနေကိုရဲကြီးကကျွန်တော်ဟိုဘုံမှာထိုင်လိုက်ပါလားကိုကြီးပြောလိုက်ပြီဦးကြီးမအမလေးကမထရီလက်ပါအမလေးကဟုတ်တယ်ဗျာဒီမှာတော့ဒီမှာတော့ရေနဲ့မတူကြီးနေမယ်နော်လုံးဝကိုကိုဝန္ဒနာဒီမှာဆွေးတော့ပါလားဦးကြီးမဆိုတာရော့ဆယ်လူကြီးမှာပါတန်ကုန်လူကြီးမှာပါဘောဒီရတိုင်းတက်မှန်နော်ညနေမင်းတော့ဘောဒီတိုင်းတက်မှန်တိုင်းတက်မှန်ခိုင်းတာမိဝါကြီးဟာဝေးပါတယ်အမှတ်3လက်ပါနော်ဘယ်နာရီတော့တမန်ရမယ်အခွင့်ရတော့ဆုံးရှုံးသွားတာဖြစ်ပါတယ်ဝေးလာပြန်တော့ကျွန်တော်တို့ဒူးလေးဆက်ပြန်လာရရှိပါဘွားနေကိုပြန်ထွက်ပါကောင်သွားရနော်ကောင်သွားဖုံးကဆုတ်နေလို့ဖြစ်မှာပဲပေါ်မလေးရာမတ်1 3ဖြစ်သွားပြန်နော်ကျွန်တော်တို့ဂူလေးတော့တမန်စတဲ့ရရှိပါပြီဟုတ်တယ်လေဒီပွဲတော့ fight 6ပဲဖြစ်တဲ့အတွက် fighter တွေကလည်းကျွန်တော်ပိုက်ဝင်အောင်ကျွန်တော် messenger နဲ့ဖုန်းတွေမခေါ်ပါနဲ့เนาะ viber နဲ့ဖုန်းတွေမခေါ်ပါနဲ့เนาะတခါလေးပြောထားပါတယ်အားလုံးပဲညီကိုတွေဒီကိုကျွန်တော်ပြည့်သွားပြီเนาะဒီရဲ့ဆက်လို့တော့ဒီကျွန်တော်တို့ရဲ့ဂျာရဲကိုဖုန်းလို့ခေါ်ရတယ်2 3ပါဒီရဲ့ဆက်ပြဲเนาะဒီမှာ2 3ပါကိုယ်တွေ့တာနော်ဟုတ်တယ်ကိုစော်ထဲနော်ဖုံးမကောင်းတဲ့လူပါအဲ့လူကကောင်သူကဆိုတာဖုံးဆုပ်နေကြည့်ရတော့တော့ဝမ်းတွေကဘောစီလေဘောစီဆိုတာဖုံးမဝင်နိုင်ဘူးဖုံးဆုပ်နေကြည့်ရတော့ဘယ်ဘောရဲ့ဘိုင်မမဆပ်ဖို့ရတယ်ဘယ်လိုလဲဥစ္စာကဒီမှာ3 all ဖြစ်သွားကြနော် 3 all မတူပါပါဘီဒီကဘာအတက်မပါပါဘူးနော်ကျေးဇူးတင်ပါတယ်ဗျာနော်နှစ်ဖက်လုံးအားပေးရအတွက်မှာ 4-3 ဖြစ်သွားပြီနော်ဟုတ်တယ်ဟုတ်တယ်ရေတော့မရေတူးလိုက်ပါအဲ့မှာဒီမှာတောက်ရတူးလိုက်အိမ်ချစ်သွားပြီဗျာနော်ကိုကထက်တော့မှာမင်းအခုကိုကပြီးတော့မင်းဘေးကျလို့လို့မရှိသေးဘူးဘဝတော့မကြည့်နဲ့ဆက်ရမယ်ကိုကပြီးတော့မယ်ဘေးကျကပြီးသေးလို့တာဒီမှာမရတော့ဘူးလို့ကိုနိုင်နော်ကျွန်တော်တို့ဟောင်ပြညောင်လေးပြန်မလာတော့ကိုရေညောင်လေးပြန်ကြောက်လို့ဒီကွင်းမှာကိုဘေးကျလက်အောင်လို့မရဘူးအဲ့တော့ကိုတရားပေးနေမှာဟိုပါပိုက်ချင်ချစ်တူပါနော်ပြီးသွားပြီနော်ဖုံးွယ်ပုတ်ချို့တော့မှတ်ကိုအော်ဖြစ်သွားပါပြီဒီလိုမျိုးကြီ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 းကိုလေတင်းမြင်ဘလို့ဆွဲရဆဲစီတယ်အိုးမဖိုက်ဖို့ဖြစ်သွားပြီနော်ဟာဦးဇာလည်းမင်းပြောပြောဒီမှာအဲ့လိုမအောင်နဲ့ဦးဇာအဲ့လိုပေါ်တော့ဒီမှာထိုင်ပါလေကိုရဲရဦးဇာအဲ့လိုမအောင်နဲ့လေဦးဇာလန့်တာပေါ်ဒီမှာအော်ခိုင်အောင်ဦးဇာအော်ထွက်ကြအောင်ကြောင်းကြောင်းကြောင်းဆက်ချောင်းလေးကြောင်းကြောင်ဖို54ဖြစ်သွားပြီဗျာနော်ဟုတ်ပါတယ်ကိုစိုးကြီးเนาะအာထစ်ပွဲကျွန်တော်လိုက်လွင့်နေចောင်းဆရာကိုမေးပါတယ်ចောင်းဆရာပွဲလွင့်နေအာထစ်ကိုမေးပါတယ်เนาะចောင်းဆရာနဲ့အာထစ်နဲ့ခက်နေပြန်လဲကျွန်တော်ဘာဆိုလားပွဲကိုမေးကြပါတယ်
တော့တဲ့အထစ်ပွဲကျွန်တော်လွတ်နေပါတယ်ယူဝေတော်တာတဲ့ဘယ်ကွင်းမှာလဲဟာကောင်းပါလေးညီမလေးခန့်နေငါပြင်းလဲမညီမလေးတကူကြီးကောင်းနေလာခဲ့လားဩဘဘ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 ဘဦးတမရေဦးတမထိုင်လက်စလုံးကြလာရတယ်ထိုင်ပေးပါတဲ့ပိုက်သက်တွေကပိုက်တယ်ဒီမှာထောက်တဲ့ထိတယ်ဦးတမပြောမသွားပြန်ဦးတမကလည်းအဲ့ဒါမင်းတို့မင်းတို့တော်မင်းတော်ကလိုက်ပါဟာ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 အာဦးကျမပြောမယ်ဟိုဘက်သွားတယ်ဦးကျမနဲ့ရဲတော့မြန်ဖန်တယောက်ရောက်သွားတာဗောဦးကျမရဲ့အာကျွန်တော်တော့မလုပ်ပါနဲ့ဦးကျမရဲ့โอเคပါအပိတော့ကျေးဇူးပြန်ပါမယ်နော်အပိတဲ့ညီမလေးလိုက်ရဆင်းနေတဲ့ကုညီပေါင်းဗျဖြစ်ပါလားမအိတ်ဖို့ဖြစ်သွားပြန်နော်အိတ်ရောဖို့ဖြစ်သွားပြန်နော်ဦးကနဲ့အားဖြစ်လေလို့ဟာရအေးကမလာဘူးကုငါကတော့မသာပဲဗျာလည်းပူနေပြီတော့ကောင်းတယ်ဟောဆူလိုက်တယ်ငါတော့လည်းအားပေးတဲ့လူရှိပါပြောလိုက်တာအေးဟုတ်ကဲ့ပါအဲ့လိုဖြစ်အောင်ဒီမှာလေးတွေ့လေးတွေ့လေးမင်္ဂလာပါမင်္ဂလာပါတွေ့လေးမင်္ဂလာပါဒီမှာလေးပဲကိုအားကိုတော့မယ်ကွာကောင်းတယ်ပုံလေးစပါနဲ့ကောင်းပါလေးတွေကခြေထမ်းကိုခြေထမ်းကွာဟုတ်တယ်နော်ကိုတရားတော့နော်ညိုလေးလေးမင်္ဂလာပါခင်ဗျာငါကဖြေတယ်ငါဖြေတတ်တယ်လို့ဟုတ်ကဲ့ပါတော့ခုဆိုရင်တော့အမက8လောက်ဖြစ်သွားပြီနော်8 4ဖြစ်သွားပြီဗျာနော်8 4ပါဟုတ်ကဲ့ပါမင်္ဂလာပါဗျာနော်ဒီမှာကြားပြပါလို့ဦးကျမဟောပေးရအောင်ကောင်းလေးတွေဆိုတော့မင်္ဂလာပါမပြောတော့ဘူးဗျာနော်ကောင်းမလေးတွေပြီးတဲ့မင်္ဂလာပါတကင်းကစပွဲကင်းပတ်ထားပါနော်သူလည်းဘုကင်းကတကင်းကဆိုးလုံးနေကြပြီလေနည်းဆိုးလာပါလို့လည်းမသိဘူးဟာအမခွေးကူကပြောပြီနော်ခွေးကူကပြောတယ်နော်သူပွဲတစ်ပွဲမှာလုံးဝမပြောဘူးဗျာသူလုံးဝမကြက်တော့ပါဘူးဟုတ်တယ်ကိုဘုံကိုဘုံမင်းတန်းနဲ့ဆောင်ပတ်ထားတာနော်ကောင်းပါပြီကွာမဲ့ fight 8ပါနော် fight 8ပါဒီနေ့ station ပါဗျာနော် fight 8ဖြစ်သွားပြီကွာနာရဲ fight 8ပါပြောနေဘယ်လိုဖြစ်လဲလို့လူလူပြောနေတာကောင်းပါလေးကြီးရှိလားကြည့်တော့လေးလှစ်ထားလိုက်မယ်ဟုတ်ကဲ့ပါကျွန်တော်တို့အနာဘူးအစ်စ်တွေပါနော်တော့ခံတော့မတူပါဘူးအိုးကောင်းပါပြီfight 8ပါ8 fight ပါ8ပါမ8 fight ပါ fight ပါโอเคပါเนาะဘိုလ်လေးသားအတိပံမင်္ဂလာပါဗျ15သိန်းကိုအောင်သူရေဆက်ပါ fight 8ပါဘာလို့လိုနေတာဘာမမင်းလာစင်းနေခွေးတောင်းစားလေးရတယ်မင်းဆောက်စင်းတာတော့လာဟယ်လိုမင်းစောက်စင်းနေမင်းတို့ဒီသာအောင်ပြီရမှာအတူတူပြင်မလားဘယ်နဲ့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 ဟိုနေပြောတာပြန်ပြောလေလက်ပုံအောင်ခင်ဗျာဘယ်လိုလဲမှာလဲဟုတ်ဝင်ကြည့်နေပြီးခင်လာရတာငါကောက်နေတော့ငါတို့အပျော်ပြောနေမြို့နားလေနွားလေတခင်ကြီးမပါပါဘူးဗျာနော်ဟုတ်တယ်ကိုဆရာချစ်နွားလေးတွေအများကြီးရှိရဲ့နော်ဒီလိုနားမလဲတဲ့နွားလေးတွေကျွန်တော်တို့ကအောင်းပါလေပြောတဲ့ဆိုတာလဲအပျော်သဘောတော့ပဲပြောတာနော်ဒါပြီးတော့အကောင်နေမှမသိတောလို့တောင်လို့ကောင်နေများအားလုံးကတော့ဝါသနာရှင်တွေတော့အားနာပါနော်နွားပေါက်စလေးတွေပြောတာကောင်းပါ့ကွာအောင်းပါလေကွာဘာလဲကျွန်တော်ဘုံကလေးမှာပါနော်ဟုတ်ပါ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 
ကတော့ပြရတယ်နိုင်ကြပါဦးဟောနိုင်ကြပါဟဲ့နိုင်ကြပါဘုပ္ပန်ဖန်လူတဆင်းပါတော့ဒီရောက်ပါနိုင်ကြတဲ့ဆောင်ပြတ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 ်ပါတော့ဒီမှာကြောင်ညာရင်တော့တော့ကနေခမဲ့ဟုတ်ကဲ့ပါဖယ်မျိုးနေတာကျွန်တော်တို့ဗိုလ်ကလေးမျိုးပါနော်โอเคว่ะกูซ้อยันน่ะเนาะคุณมารู้แหละเดี๋ยวจีบอกเลยกูโอเคกูยังมาเสียเนาะฉันก็อ่ออเปียวไว้ไม่รู้อ่ะเราเนี่ยมาไลฟ์วงเงินเสียจินน่ะอาคองนี่แม่งไม่ติดหรอกท้าไล่ป่ะโอเคกูหูหน้ามาวางราชินีก็เราติดเป็นหมอมาอยู่อ้าไปเลยอ๋อมันรู้อยู่แล้วเนาะไอ้ป้องน่ะกูขึ้นเลยว่ะขึ้นเลยกูเปียรุมาแล้วมาซื้อเยอะไปด้วยเนี่ยဟုတ်ဝဲကွာအတန်းဘာဖြစ်သွားတာလဲမသိဘူးကြနော်မိုက်ပိတ်လေမဲ့ဘယ်တားတူတီတီတီဒီမှာလေဟုတ်ကဲ့ပါနော်ကျွန်တော်လုတ်ပြက်ချင်ပြီးတော့အပေးပြီးတော့ကျွန်တော်လုတ်ပြက်ချင်ပြီးအပေးချင်ညီမပြောင်းမသိဘူးကြနော်ကျွန်တော်ခုနကဘာလုပ်လိုက်လဲလဲမသိဘူးကျွန်တော်ကဘိုင်းနဲ့ဘာလုပ်လဲကျေးဇူးတင်ပါတယ်ကြနော်အားလုံးပဲကိုရလိုက်လမ်းကြွားတယ်ဟုတ်ကဲ့ပါကိုနော်လမ်းကြွားတယ်ဟမ်ကိုပြန်တက်နေပါဗျာဟုတ်လားမသိဘူးကြတော့ဘယ်လိုဖြစ်သွားလဲမသိဘူးဒီမှာအကားပြေရောရှိတယ်ကျွန်တော်ရထအောင်ပြေလဲရှိဝင်ကြည့်လို့ရပါတယ်好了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 好怎么了？我打篮球啊！篮球怎么了？哦，今天哥，今天小马发的，小马，我开一个，失了吗？不掉链条了吧？那失了吧？失了个龙呢？哎，我你，我你没有那你。来吧，兄弟，来，再来一次，再来。Let's sit bar. Man, let's sit bar. Sit bar. You go. Time to go. Hold it up. Put it in the door. Huh?ကိုတို့အားလုံးပဲပြေအများကြီးပဲရှိပါပြီနော်တခြားကြိုက်တဲ့ပြေဟိုမှာကိုတို့တက်နေတဲ့ပြေမှာတခြားအားပေးပြီးပါပြီနော်လိုင်းရတာတိတ်မကွာဘူးလို့ကဲပါဆိုကျေးဇူးပါဘီနော်အားမနော်ဘုန်းကိုဟုတ်ကဲ့ပါနော်ဒီမရှိကျေးဇူးတင်ပါတယ်ရှေယနာကဟုတ်ကဲ့ပါကျန်ကောင်းပါ့။ကျန်ကောင်းပါ့။ဘိုင်းကျန်ကောင်းပါ့နော်အားလုံးပဲ။ဟုတ်ကဲ့ပါကိုစော်ကြီးအားပေးပါနော်အထစ်ကို။စင်ပြေတယ်ကြည့်ရတာဟုတ်ကဲ့ပါနော်အစံကဘယ်လိုဖြစ်သွားလဲမသိဘူးနော်။ဒီဘက်မှာအာကာတို့ရထောင်လုံးလည်းရှိပါတယ်။အစင်ပြေတဲ့ပြည့်ရဝင်ကြည့်လို့ရနော်ကျွန်တော်တို့ live မျိုးကိုခြိုက်တဲ့ခြိုက်တာတွေရတော့ပြည့်ရဝင်ကြည့်ပါ။အစင်ပြေတဲ့ပြည့်လေးကပါပါပါနော်။ဟုတ်ကဲ့ဘွားလေဟုတ်ကဲ့ဆယ်လုံးရယ်ဇနီးရွာတယ်ကဲကောလီဒီမှာတယ်ဟုတ်ကဲ့ဟုတ်ကဲ့ပါလိုင်းကောင်းတယ်ဗျဖုန်းအဲ့ခေါ်လိုက်ပြီဆိုတိုင်လန်ဘက်ွာတာဟုတ်တယ်အခုအတန်းဘာဖြစ်သွားလဲမသိဘူးဗျနော်ခုနှစ်တယောက်ဘန်းလိုက်တာကမှားပြီးဘန်းလိုက်တာဟုတ်ကဲ့ဟုတ်ကဲ့ဒီလိုက်တယ်အကားလိုက်ကြည့်တော့မှာအကားဖုံးစစ်နေပြီပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့
ုထည့်မင်္ဂလာပါနော်တောင်းကြည့်ပြေသွားတော့ပါဗျာနော်ဘာမပြီးရဲ့ဘာမပြီးရဲ့အားရစစ်တမ်းမှာမစစ်တမ်းမှာမချောင်းမစစ်တမ်းမှာနော်ဆယ်မှတ်ပါနော်ပါမဆယ်ဗန်တန်ဖြစ်သွားပြီနော်ဆယ်ဗန်တန်မှာပဲနော်ဆယ်ဗန်လက်ပါတော့ဘယ်လနဲ့ပေါင်းရပြညအချိန်ကျော်တော့ဖြစ်မှာနော်ဒီနေ့ကခရရဘွေတော့လိုက်လွန်တာရှိမှာเนาะဒီနေ့တော့မရှိသေးပါဘူးသူတို့တော့မလိုက်သွားတော့ဗျာကျွန်တော်အစီရနော်ဟိုမှာလဲဘွေကောင်းနေအလောက်ရှိသူတို့ဘွေလည်းရှိတယ်ပတ်တယ်ပြောပြီဗျာနော်ပတ်တယ်ပြောခဲ့ပါတယ်နော်လူဝေးပါလေ7တန်းပါဗျာနော်7တန်းပါဆိုပိုင်နာကြတာအားကလည်းကဲလို့ဝေးအဲဟုတ်တယ်ကွာမ8တန်းပါနော်တမတ်တက်ပါလေ8တန်းဖြစ်လိုက်ပါနော်8လက်ပါနော်ဟုတ်ကဲ့ပါမင်္ဂလာပါဗျာနော်ပုံစံလေးအားလုံးကြည့်ရှုတူအားပေးအားလုံးမင်္ဂလာပါနော်ဟုတ်ကဲ့ဘယ်လဲစော်ရဲဘယ်လဲသူကတော့အမှတ်တော့ချက်ကိုလိုက်တယ်နော်ဟုတ်ကဲ့ပါအားလုံးပဲကျေးဇူးတင်ပါဗျာရှိရှိလူအခုကတော့8လက်ဖြစ်သွားပြီဗျာတကယ်ရေကုန်ဆက်လို့ရစရာကောင်းတဲ့အမှတ်ကိုရရှိလို့လာပြီဗျာခဏရတော့မိုးရတော့မိုးရဆိုရနော်ဒီနေ့ညတော့လူများတော့ပူရတယ်နော် 9 လက်ဖြစ်သွားပြန်ပြီဗျာနော်ဘူးလေးပါနော်ကျင်းလုံးခက်မြန်ပါလေဗျာနော်ကြေးပြောပါကြေးရတပိတ်တော့6000လားမိဗျာနိုင်လက်နိုင်ပါနော်အမကတော့သူတင်ကိုတင်ကြည့်လိုက်ပြီအဲ့ထစ်နေဟုတ်ကဲ့ပါဖြောင်းနေတဲ့ပြန်ထုတ်ပြီးပြန်ကြည့်ပြပါနော်အကိုဟုတ်ကွာတက်ပြီဟုတ်ပါလားနော်ကိုယ်တော်မှာလည်းတော့အကျဉ်းတော့ပါ။ဒါကတင်နေတယ်ဟုတ်တယ်လိုင်းမကောင်းတော့တာနော်ခုန။ရောက်ဟောင်းဘယ်လိုဆုံးမလဲ။ဘာလို့ဒီလိုလဲ။မင်းရုပ်ဆိုးလိုက်တော့။ကြီးကဘယ်လိုခေါ်လာလဲမသိဘူးပြန်တော့လာပါအောင်လား။လက်နိုင်ပါဗျာနော်ကြည်သေးပါနှစ်ပတ်စလုံးမနိုင်လက်ပါနိုင်လက်ပါဗျာညာတော့ KDB မှာသွားတဲ့အချိန်ပဲလို့ဟုတ်တယ်ဟာဒူလေးကပြောလိုက်ပါဗျာညာတော့ KDB မှာသွားတဲ့အချိန်ပဲတဲ့ဒူလေးပုံပေါ်ပါနေတယ်ဟုတ်တယ်ဦးကျော်ဒူလေးကအေးငိုလိုက်ကြည့်ရဖြစ်နော်ဒီတော့လည်းမကြည့်ပါနဲ့ကိုကြီးမင်္ဂလာပါဗျာကောင်းပါကွာသာဝေချိန်မွန်တန်းနိုင်မောင်တန်းနိုင်မောင်အချစ်ပေလာတွေကတော့သမတ်သားနဲ့ပတ်ဆောင်နေပါတော့
11 9 ဖြစ်သွားပြီနော်11 9ဖြစ်သွားပြီဟုတ်ကဲ့ပါကိုကြီးမင်္ဂလာပါဗျအလုံးမဲ့ဒူလူရဲ့ထောင်ကြီးမာရွေးမှုနဲ့ဒူတမတ်တက်သွားပြီနော် 1 9ဖြစ်သွားပြီဗျကျော်တီဟာရမင်းနဲ့ 1 အဝါပေးကြည့်ခဏဟာမင်းထက်မှာလားခတ်ဘူးဩမာရာဩခွေးဘူးပေါ်ပါလေဗျာနော်ကီလိုတော့ခွေးဘူး10ဝတကောကောင်းပါတယ်နော်ကျွန်တော်ခပဲကတက်ချင်းတော့ဆယ်ပြီးတော့ပြန်ပြီးတော့အမှတ်ပေးရမယ့်အခွင့်ရတော့ပြန်ပြီးတော့မပေးအောင်ချိုးစားထားတယ်ဗျာနော်ခွေးဘူးညီစိတ်နဲ့စိတ်နေပြီးခက်နေရမှာနော်အမို့ဒီရမူရနည်းနည်းပါဝါနေကိုမင်းထိုင်းနဲ့ပဲချိန်ခတ်မှာလဲဆိုတော့မတည်ဘူးကိုကြီးနော်တဏှာကြီးလို့ပြောရဗျာမင်းလည်းမဲ့ဖာဘစ်ချိန်မောင်ဟမ်ဒီလည်းလည်းမပါနဲ့ခြေလောက်ခဏပြုတ်ပြီးတော့ဆောင်းမဲ့ကိမာကိုမျိုးမင်းအောင်နော်ရေးရေးရေးမကောင်းလားပွဲမကောင်းပါဘူးကိုနော်11 9 9 11ပါ9 11ပါ9 1ပါနော်အဆိုးတော့ပါဗျာ9 1ပါဒီရတာမင်းစာပေချိန်ပါ11 9ပါ11 9ပါဗျ1 9ပါနော်ခေါချိုးပြင်ယူတယ်ဟာခေါချိုးလေးဇောင်းလို့ဖြစ်သွားမှာမှန်တယ်9 11ပါ9 1ပါဗျာနော်ကြည့်နေမင်းညာလေးတဲ့မဟုတ်ဘူးကိုယ်တော်လည်းဒီညောင်းကျေးဇူးတိုင်းတယ်ပါလေ9 11ပါဘာနေရများတော့17ပါပါဗျာအချုပ်ကမနေမကြတော့ဘာဖြစ်သွားလဲမသိဘူးလားလိုင်းရလေအဲ့လိုပဲဖြစ်ပြီးတော့ပြန်လုံးလို့မရတော့ဗျာနောက်တစ်ပွဲကြမှအရမယ်နော်အခုတော့ဒီတိုင်းလေးပဲအဆင်ပြေအောင်ကြည့်ကြပါအကားပေးရတယ်ဝင်ကြည့်လို့ရအောင်နော်အကားပေးမှာကြည်တောက်ရှင်းမှာကောင်မလေးတွေဝိုင်းကြည့်ပေးပါကောင်မလေးတွေမဲ့မေးပါကောင်လေးတွေဆိုမကြော်ပါနဲ့ဆဲခံအောင်ဟာလို့ဒီမှာခက်တာလေအခုဟာချင်းခွင်းမှာပါကွနော်အမိုးဆိုင်ရအောင်ထုတ်ထားတယ်ကျွန်တော်ရဲထက်အောင်လို့ဒီပဲနော်တောင်ငူနယ်ပဲပါဘူကလေးမှာပါအာဆိုလာတို့နော်ဘုံလိုတို့ဟမ်ဒီနေ့နေ့နဲ့တီးလာကောင်းပါလေခွေးဘူးလားအိုင်းလည်းပါမခွေးဘူးရဲ့ဆယ်စင်းရက်ဆက်တယ်နော်တရားရှင်ကခွေးဘူးတော့ဆယ်ရတယ်နော်လေကျေးဇူးပြုပြတောင်းလေးရမထူရတယ်နော်လိုင်းမကြီးတဲ့လူတွေလိုင်းမကြီးပါပြည်ကသမားရဲ့ကျွန်တော်ရယ်နော်အကားအနောက်တန်ပါတယ်ဟုတ်ပါတယ်နော်တောင်းလေးဖုန်းအားသူ့ဘောဟုတ်ဟိုလိုင်းဦးကျော်နေလိုင်းကြနေဟာစာဝေးချိန်မောင်ဟုတ်ကဲ့ပါရရန်ကျေးဇူးတင်ပါတယ်ဗျာနော်ဟုတ်ကဲ့ပါမင်္ဂလာပါဘုရင်တော်အစ်ဒီမင်္ဂလာပါဟိုတည်းရေးကြပါဘုရင်တော်ဘုရင်တော်ပါပါတော့9 11ပါပဲနော်ဘုံဘူဒူလေးခွေးဘူကတော့9မှအချစ်ပဲတယ်တော့17မှာပါ9 11မှာကဲ9ကဆိုတော့လည်းရက်နေတယ်ဗျာနော်ညမရတာဟုတ်ကဲ့ပြော11 9မှာအေးနိုင်ပါဗျဟုတ်ကဲ့ပါကိုလင်းတို့ရဲ့ကျေးဇူးများတင်ပါတယ်နော်ဟုတ်ကဲ့ပါအခုပြေတော့ပွဲကောင်းမျှရတယ်ဒါမျိုးလို့လေဟုတ်ကဲ့ပါကျေးဇူးတင်ပါဗျနော်အော်ဘောမယ်ပါအဲ့ဒါပါမယ်ကျွေးနိုင်ဖြစ်သွားပြီနော်ကိုအားထည့်အချင်းလုံးတပါပါနေမှုနဲ့တူနော်တမတ်တက်သွားပြီဗျကျွေးနိုင်ပါ
ta gao wa ma hou nai phit da ga no okay ba thai ni a pe lo shei su a mai tin ma le hou nai ma ဒီမှာကွင်းကချင်းနေပြန်နော်ဘီယိုရန်ဆိုးလို့မြတ်တော့နောက်တော့ပဲရမှာကနော်ခြေကားကွင်းနေဆိုတော့လေအာရှစ်တိုးလို့မြတ်တော့ဦးသားနော်ရပါကြည့်လာကတော့ဘာဖြစ်လို့ဘာမှမလုပ်တော့လားဖြစ်ဟုတ်ပဲကြည့်ဟောပါဦးဘာလည်းဖြစ်နေပြီဆိုတာဟာစိတ်မဆိုးပါဘူးနော်မေးပါဟုတ်လားဟုတ်လားဟိုကစိတ်ကြီးပဲအဲ့လူကြီးတော့ပြည့်ရောင်းနေတယ်ဘယ်နဲ့ဘယ်နဲ့ရှိတယ်ဘယ်နဲ့တူရှိတယ်ဟုတ်လားဘယ်လိုလဲဒီကဘာလို့အကုန်ဆိုင်တာမဟုတ်နိုင်မောင်ဟုတ်နိုင်မောင်ဟုတ်လားကျွန်တော်ခုနေနိုင်မောင်ဆက်ကြီးတွေဝင်လာပြီးတော့ကြည်အောင်ရိုက်ပြပါမယ်နော်ခုဒီတော့တန်ကြီးခံပြီးကြည်ပြပါနိုင်ဟုတ်ပါတော့ရောက်တော့တော့မှာမောင်ကြီးဟုတ်ခဲ့ပါအေးဟုတ်ပြီရောဘူးအလေတိုင်းကြီးမကြည့်ခိုင်းအဲ့တော့တော်ထိုင်တာပါဘူးမှာအလေတည်းတည်းနဲ့ပြောကောက်ဟုတ်နိုင်မောင်မဟုတ်နိုင်မောင်ဟုတ်ကဲ့ပါကိုဝင်နိုင်နော်အားပေးနေပါလေကိုရေးချက်မင်္ဂလာပါဝင်ပါပါဟုတ်ကောင်းပါဒူးလေးဟာနိုင်ဟုတ်ပါနော်အားလုံးပွင့်ရမယ့်အလုံးတော့ဒူးလေးဆက်ပြီးတော့တခြားပြန်နေထားရပါနော်ဒူးလေးအကြီးမားလာတဲ့ပုံပေါ်သွားကြတာပြောနော်ချင်းတော်တော့โอเคပါဦးတန်းဝေးเนาะ save ချိန်မောင်ဟုတ်နိုင်မောင်မဟုတ်နိုင်မောင်ဟဲ့အမို့ကွေသူအပေါင်းမပါရင်းကြည့်ရမယ်เนาะဟာလက်ချင်းပါလက်ချင်းကိုခေါင်းနဲ့တံလို့ကเนาะအဲ့အောင်လို့ပြန်အောင်မဆုံးနေပြီဗျ။ပြန်အောင်ခေါင်းနဲ့ခန့်တာ။ကျွန်တော်ကဟိုဝင်းမုံရွှေနယ်တူတူလိုင်းလွှင့်နေပါလေနော်။ကိုကျော်တရားရဲ့။ဟုတ်နိုင်မောင်။ဟုတ်နိုင်မောင်။ဟုတ်နိုင်မောင်ဗျာနော်အလုံးမဲ။ဟုတ်တယ်ဗျာနော်သူရဲ့ကြီးမားလာတဲ့ပေါင်လုံးကလုံးဝမလွတ်ဘူးဖြစ်သွားပြီဗျာနော်ချင်းလုံး။ဒါသူရဲ့အားသာချက်ပါနော်။ဟုတ်တယ်ဗျပင်လယ်ရက်တက်ချင်အရှင်လိုပြင်းထန်မှုမရှိတော့ဘူးနော်နည်းနည်းပြော့နေတယ်ပတန်တော့ကြည်နေပါပြီနော်ကိုယ်တိုင်ဝင်ခတ်တော့မယ်ဟုတ်နိုင်ပါဟုတ်ပါဘူးဒီဘက်တော့ဟောပါတယ်နော်အာမေပေါ်သေးရောနိုင်ဟုတ်ပါဟုတ်ပါနိုင်ဟုတ်ပါတော့ဘာဖုံးလဲကိုဟုတ်ကဲ့ပါကျွန်တော်ကအော်နိုင်ရဲ့မိဟောကြာရဲ့ကြာရဲ့စီးပေါ်ရကောင်းပါဗျာနော်တန်လည်းပြတ်သားပဲဗျာနော်
ကောင်းပါလေဗျာ။တော့ဘယ်လာလေးဆက်ပြီးလဲကောင်းလို့ပုံမှုရဲ့ဖန်းချင်းလဲတကယ်ကိုကောင်းပါလေနော်။ကောင်းပြီပြုံးပြတယ်ဗာလေ။ကိုယ့်ရဲ့မှာလဲဘူကလေးမှာပါဗျာနော်။ကောင်းပါဗျာ။ဟိုင်းပေါ့ဗော။ကောင်းပါကောင်းပါစင်မတားရ။နိုင်ပါဗျမဟုတ်နိုင်ပါဘယ်လောက်အောင်ပြောင်းခင်ဗျာနိုင်ပါဟုတ်နိုင်ပါနောက်ဘက်ရှိတယ်နောက်ဘက်ရှိပါတယ်နော်ကျွန်တော်တို့အထက်အောင်လေးနဲ့ကျွန်တော်ဒီဘက်သုံးပါနော်ပိုက်၅ပဲရှိပါဟုတ်ကဲ့ဘောအိုပိုလေးပါနော်စုပ်လေးပါဗျာမှန်ကွဲနေတာဘုမလုံးဘုမလုံးနောက်ဘက်ရှိသေးလားဟုတ်ကဲ့ပါနောက်ဘက်အောင်လေးနဲ့ဘွယ်ရှိโอเคပါเนาะအစီအပြေနေရာတောက်ပြီးကြည့်ပါအဲကျောင်းအာဒီကရှေ့ဦးအော်မက်ပွိုင်း9ဖြစ်သွားပြီဗျာနော်မက်ပွိုင်း9ဖြစ်ပါပြီဗျာနော်ပွိုင်း9ပါပွိုင်းဆိုတဲ့နေတော့ရရှိသွားပြီဗီလန်ရပွိုင်း6ပြီကိုလိုက်ကြည့်ရပါနော်9 point ma 9 point ma point ba တော်ရင်အားပေးနေဟုတ်ကဲ့ပါဝိုင်းနော်ကျွန်တော်ဖုန်းနံပါတ်4392935686ရနေပြီနော်ဆက်သွယ်လို့ရပါတယ်ဘိုင်ပါနဲ့နော်ဟုတ်ကဲ့ပါညီမလေးနေနဲ့ပခုံးဖတ်ပြီးတော့တူတူ live လွှင့်နေပါနော်မိုင်းမြောက်ပါပါရနော်အကာရေထောက်အောင်ဟုတ်ကဲ့ပါကိုမျိုးမဲအောင်နှစ်ပွဲပါနော်နောက်တစ်ပွဲကတော့တဲပွဲတော့မဟုတ်ပြသူဆက်ပွဲလို့ပြောရတာနော်ဟုတ်ကဲ့ပါကောင်ကိုမြစ်ကျေးဇူးတင်ပါတယ်အထစ်ဖန်နေနိုင်ပွိုင်မောနိုင်ပွိုင်မောဘယ်ကွာတိုက်ဖို့ကူပိုင်းနေပြီနော်မှတ်ရပါတော့ပေါက်သွားပြီနော်လက်ပွဲတော့ဟောချီတော်ကြီးကြီးနဲ့ဘူးကြီးနဲ့စပစ်ကလုံးပေါက်သွားပြန်ပြီဗျကျန်းပွိုင်းမဟုတ်ကဲ့ပါ။ဒီလိုပါလိုက်။အေးဒီအခုကဘာလို့ဟောဒီပြောတာ။ဟုတ်ကဲ့လေ။အဲ့ဒီကအမေကတသိချက်ပါ။ကျောင်းကတည့်ရင်ကျောင်းတက်ပြီ။အောင်လေးပွဲရှိပါနော်ရှိပါတယ်ကိုနောက်တော့ပဲအောင်လေးတော့နော်ဒီပေါ်တိုင်းမဟုတ်ဘူးပွိုင်းလက်ပါပွိုင်းလက်ဖြစ်သွားပြီနော်ဒူလင်းလင်းဟုတ်ကဲ့ပါနော်စာပေချိန်ပါလက်ပွိုင်ပါနော်လက်ပွိုင်ပါဟုတ်ကဲ့ပါဘုရားဟုတ်ပါတယ်နော်အောင်ရဲ့ပွဲဝေးနေပါတယ်နော်မကြောက်နဲ့မင်းမအောင်ခွေးဘုရားပြောခဲ့တောင်းတောင်းပြောတာမဟုတ်နော်ခွေးကပြောပြောရကိုပြောရရှိရပြောကောင်းပါပြီဟုတ်အလုံးမဲ့ point 9ပါနော် point လက်ပါဗျာနော် 9 မလို့လည်းလက်ဖြစ်သွားတယ်ကအ
来拜嘛，啥子钱嘛呢？不得，等不得，等么家路不得，不得。拜嘛？不得，不要了，不得。不得，我要，不得。不用我家路呢？而且奥利嘛，不要。你懂吗？他太搞不起了嘛。啥子钱嘛？喂，那个，老妹嘛的瓜没有吧？那老家路杨生的，白天的老妹生吧的，那回来表哥的都呢。哎，也这么的白男。啊。好，哥别来，我也没来，我别。我未变啦，对吧？未变吧，喏。我都要摆牙被先了。牛哩，中午光是没米了吧？不吧，我不搞了。阿些红梨吧，喏。快一点吧，别别呢。快，再跑。你不比那里在哪边呢？那个在哪哪边？你不比要明的些了，你在哪嘛吧？呢？还没醒呢吧？嗯。这这这，等路的稍微慢慢，好点吧？呢？等没了，严了。快一点吧，然后二天三百吧，别。啊！这个老少路新土那边了。哎，回去抽大烟了。回去吧，那。哦，回娃娃了，那。聊你们不会没事的 ，OK 吧？这表表的了，你来我过人民队呢？来拜吗？啥位吃吗？来拜吗？哎，他们没在哪里？来吧，来。还比你还比，我跟你说嘛，那不能嘛，来点。哈哈哈哈哈。放屁呀，没得呀，多少度？没有七两米了，放屁吧。笑不嘛，那边的。白白洗完了，那奥运的小马龙跟你叫洗完了。白白洗完了，奥运的马龙洗完了。这鬼嘛来了，不给你嘛吧，那太阳姐了，阿妹要，阿妹要零四个，你妈咪嘛来接来吧，那好公平平了吧，别弄，来快吧。啥位车嘛，我也加了哈，我过来了，那八道看铁路吧，那，反正来说那棉花那个铁路不会没有的。来，快嘛，快一点吧！来，快吧，喏，那里吧，快点，来快哦，然后拿点奶酪，继续那个。比那里跑过来的，那我快吧。那快了，远了。那边快嘛的。啊！加油！哎！哎，大比！哈哈哈哈哈哈！兄弟啊 ，team 先的，那红火的。三五六万，你说啥？你说。
喂，来吧嘛。我想起来，今天早上下午在哪里拿完皮没得做的呢？好的，这个一百奶奶加一个了。喂，来吧。喂，喂嘛。明了哇，过七点嘛。喂，哎，到七点没来得嘛嘞？哎，没听呗，就是你了，马拉了，喏。好厉害嘞！来碗饭吗？没了，宝贝。来碗饭吗？哎，哥，等我来。哎，你给我带过来。下面。喂，来碗吗？喂，喂，完了，就你今晚来包龙包嘛，炒炒完了。他包皮吧？啊，来碗怪吗？碗怪吧？来碗怪吗？飞不呀？飞不？你啊，给你别过来买的，这多来干的。给你别过来干过来买。包个屁吧！到底侬忙了没？这多少？喏，啊，咱们走路到底不得走呢？走到了喏，光路呢？行，路呢？翻来过喏，忙了没？这条路吧？卡。喂，王毛。冰箱弄完了。